အခုမြင်တွေ့နေရတဲ့လူကတော့ကမ္ဘာမှာ NDA ရှိဆုံးသောနိုင်ငံတွေထဲကတနိုင်ငံဖြစ်တဲ့မြောက်ကိုရီးယားနိုင်ငံမှာယာဆွေးမှုတစ်ခုကိုကျူးလွန်ခဲ့ပါတယ်။အဲဒီယာဆွေးမှုဟာလွန်တက်မှုလည်းမဟုတ်သလိုမရိမှုလည်းမဟုတ်ပါဘူး။သူကပကြီကားချက်လေးတစ်ချက်ကိုခိုးယူမိခဲ့တာပါ။ထူးဆန်းတာကသူဟာတခိုးတစ်ယောက်လည်းမဟုတ်ပြန်ပါဘူး။မြောက်ကိုရီးယားလေးရောက်တော့အမတ်တရားအဖြစ်ပကြီကားချက်လေးတစ်ချက်ကိုခိုးယူမိခဲ့တာပါ။အဲ့ဒီခေါ်ယူမှုဟာအဲ့ဒီလူရဲ့ဘဝမှာလုပ်ခဲ့တဲ့အကြီးအမားဆုံးသောအမားလို့တောင်ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့မြောက်ကိုရီးယားကသူ့ရဲ့အသက်ကိုပါအဆုံးသတ်စေတော့မှာမလို့ပါ။ဒါဆိုအဲ့ဒီရာဇဝင်မှုကိုမြောက်ကိုရီးယားကဘယ်လိုတုံ့ပြန်ခဲ့တယ်လဲ။ဒီလူရဲ့အသက်ကရောဘယ်လိုအဆုံးသတ်သွားတယ်လဲ။စာရတွေကိုသိချင်ရင်တော့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါခင်ဗျာ။ဒီလူရဲ့နာမည်ကတော့ Ocho Wambia လို့ခေါ်ပါတယ်။သူကအမေရိကန် Ohio ပြည်နယ်မှာမွေးဖွားခဲ့တဲ့အမေရိကန်နိုင်ငံသားတစ်ယောက်ပါ။ဝမ်ဘီယာဟာအခြားသောအမေရိကန်သားတွေလိုငယ်အရွယ်တုန်းကပညာသင်ဖို့ကြောင်းသွားခဲ့ပါတယ်။ကျောင်းမှာလည်းစာကြိုးစားခဲ့တဲ့ကျောင်းသားမဟုတ်လို့အမြဲလိုအဆင်ကောင်းနေရလိမ့်ရှိပါတယ်။သူ့ရဲ့ကြိုးစားမှုကြောင့်အထက်တန်းကိုတော့ဒုတိယအဆင့်နဲ့ကျော်ဖြတ်နိုင်ခဲ့ပါသေးတယ်။ဒီလိုထူးချွန်တဲ့ဝမ်ဘီယာကတက္ကသိုလ်တက်ရမယ့်အချိန်ရောက်တော့အမေရိကန်ကတက္ကသိုလ်တွေမှာမတက်ချင်ခဲ့ပဲတခြားနိုင်ငံတွေမှာတက္ကသိုလ်တက်ချင်ခဲ့ပါတယ်။သူရွေးချယ်ခဲ့တဲ့တက္ကသိုလ်ကတော့တရုတ်နိုင်ငံဟောင်ကောင်မြို့နယ်ကတက္ကသိုလ်ပဲဖြစ်ပါတယ်။အဲ့လိုရွေးချယ်မှုကပဲသူ့ဘဝကိုကြောက်ထဲတွန်းကြတော့မှကိုဝမ်ဘီယာကမတိခဲ့ရှာပါဘူး။ဟောင်ကောင်ကတက္ကသိုလ်မှာပညာသင်ရင်းဝမ်ဘီယာကကမ္ဘာမှာအတင်းကျပ်ဆုံးနိုင်ငံဖြစ်တဲ့မြောက်ကိုရီးယားကိုအလေသွားတိုင်းမင်းရှာရှာပါပါအခွင့်အရေးတခုရရှိခဲ့ပါတယ်။မြောက်ကိုရီးယားလိုနိုင်ငံကိုအလေသွားဖို့အခွင့်အရေးရရင်မသွားမဲ့သူဆိုတာမရှိသလောက်နေပါတယ်။အဲ့လိုလူတွေထဲမှာဝမ်ဘီယာကလည်းအပါအဝင်ပါပဲ။သူကမြောက်ကိုရီးယားရဲ့ယဉ်ကျေးမှုအစဉ်လာတွေကိုလေ့လာခြင်းစိတ်တိုင်းသူပြည်သားတွေနဲ့ဆက်ဆံခြင်းစိတ်အစားအသောက်တွေကိုစမ်းစားခြင်းစိတ်တွေကအတော်လေးပြင်းပြနေခဲ့တဲ့အတွက်လက်မှတ်ဝယ်ဖို့ဆုံးဖြတ်ခဲ့ပါတယ်။လက်မှတ်ဝယ်ပြီး2016ခုနှစ်ဒီဇင်ဘာ29ရက်နေ့မှာတော့ခီးသွွားအဖွဲ့နဲ့အတူဝမ်ဘီယာကမြောက်ကိုရီးယားကိုအလဲသွွားဖို့လိင်ပေါ်တက်ခဲ့ပါတယ်။ခီးသွွားမဲ့အဖွဲ့မှာတော့သူ့အတွက်အဖို့ရစီမဲ့အမေရိကန်နိုင်ငံသား10ယောက်တောင်ပါဝင်နေခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံကိုရောက်တဲ့အခါဝမ်ဘီယာပါဝင်တစ်ဖွဲ့လုံးဟာမြောက်ကိုရီးယားမှာ9ရက်တာလှည့်လည်နေထိုင်မှုဆုံးဖြတ်ခဲ့ကြပါတယ်။သူတို့ရဲ့ခရီးစဉ်ကဒီဇင်ဘာ29ရက်နေ့မှာစတင်ခဲ့ပြီးဇန်နဝါရီ2ရက်နေ့ဆိုပြီးဆုံးပါပါ။သူတို့တစ်ဖွဲ့လုံးပျော်ပျော်ပါပါဘားတွေသွားကြတယ်။စားသောက်ဆိုင်တွေကိုသွားခဲ့ကြပါတယ်။ဒါပေမဲ့ပျော်ရွှင်မှုတွေအားလုံးကတော့ဇန်နဝါရီ1ရက်နေ့မှာအဆုံးသတ်တော့မှာကိုဘယ်သူမှသိမနေခဲ့ပါဘူး။ဝမ်ဘီယာပါဝင်သူနဲ့ပါလာတဲ့သူတွေအားလုံးကမြောက်ကိုရီးယားရဲ့နာမည်ကြီးဟိုတယ်ဖြစ်တဲ့ရန်ကတ်တူဟိုတယ်မှာတဲခိုခဲ့ကြပါတယ်။ရန်ကတ်တူဟိုတယ်မှာတဲခိုခဲ့တဲ့နိုင်ငံခြားခီးတွေကဝန်ထမ်းမဲသွားခွင့်ရှိတဲ့ဟိုတယ်ရဲ့ငှားလွှာကိုခိုးသွားလေးရှိပါတယ်။ရန်ကတ်တူဟိုတယ်ရဲ့ငှားလွှာကိုနိုင်ငံခြားသားတွေအဲ့လိုခိုးသွားတာကြောင့်လည်းအဲ့ဒီငှားလွှာကအတော်နာမည်ကြီးနေတာပါ။အဲ့ဒီအလွှာမှာကဟိုတယ်ရဲ့ CCTV ကင်မရာတွေဝန်ထမ်းတွေပဲအသုံးပြုလို့ရတဲ့ပစ္စည်းတွေနဲ့တခြားဧည့်သည်တွေနဲ့မသက်ဆိုင်တဲ့အရာတွေအများကြီးရှိနေပါတယ်။ဒါတွေမကပါဘူးဟိုတယ်ရဲ့အခန်းတိုင်းမှာကင်မရာတွေခိုးချောင်ခိုးပဲဧည့်သည်တွေစကားပြောတာကိုနားထောင်လို့ရမယ့်စက်ကရီယာတွေကိုတက်ဆင်ထားတာတွေ့ရပါတယ်နိုင်ငံခြားဧည့်သည်တွေငါးလွှာကိုခိုးချောင်ခိုးဝဲသွားပြီးမိသွားတဲ့အခါသူတို့ကဦးချောင်ချောင်ပုံစံဟန်ဆောင်ပြီးမောင်းထုတ်ခံရတာထက်ပိုပြီးဘယ်အရေးမှမယူခံရပါဘူးဒါပေမဲ့ဝမ်မီယာကတော့တခြားသူတွေလိုငါးလွှာကိုသွားယုံနေမကပဲအဲ့မှာရှိတဲ့ပကြီကားချက်တစ်ချက်ကိုခိုးယူလာခဲ့ပါတယ်သူဟာအိမ်ပြန်သွားရင်ဘာအမတ်တရားပစီမှမပါသွားမှကိုစိုးရင်ပြီးအဲ့ဒီပကြီကားချက်လေးကိုခိုးယူခဲ့တာပါဝမ်ဘီယာခိုးယူခဲ့တာကိုလည်းဘယ်သူမှမသိခဲ့ပါဘူးသူတို့လည်းပုံမှန်အတိုင်းခီးတွေဆက်လည်နေခဲ့ပြီးဇန်နဝါရီ2ရက်နေ့မှာတော့အရာတွေက၅ပတ်မှောက်ပါတော့တယ်ဝမ်ဘီယာတို့အဖွဲ့ကဟောင်ကောင်ကိုပြန်ဖို့အတွက်လေရင်ကွင်းကိုသွားရောက်ခဲ့ပါတယ်အဲ့ဒီအချိန်မှာလေရင်ကွင်းကစစ်ဆေးအဖွဲ့ကနှီးပညာတွေအသုံးပြုပြီးစစ်ဆေးတဲ့အခါဝမ်ဘီယာခိုးလာတဲ့ပကြီကားချက်ကိုတွေ့ရှိခဲ့ပါတယ်ချက်ချင်းပဲလုံချိုရေးအဆောင်နှစ်ယောက်ကသူ့ကိုလာပြီးခေါ်ဆောင်သွားခဲ့ပါတယ်ဝမ်ဘီယာနဲ့သူ့အဖွဲ့ကတော့ရိုးရိုးတန်းတန်းစစ်ဆေးဖို့ခေါ်ဆောင်သွားတာလို့ထင်ခဲ့ပေမဲ့ဝမ်ဘီယာရာဆွေးမှုကျွလွန်သွားတာကိုမိသွားပြီဆိုတာဘယ်သူမှမသိခဲ့ရှာပါဘူး။တာဝန်ရှိသူတွေကသူ့ကိုဖမ်းသွားပြီးသူနဲ့ပါလာတဲ့အဖွဲ့ကိုတော့ဟောင်ကောင်ကိုပြန်ခွင့်ပေးလိုက်ပါတယ်။ဝမ်ဘီယာရဲ့ခိုးယူမှုကမြောက်ကိုရီးယားရဲ့သတင်းချန်နယ်တွေမှာပါပြန်ခဲ့ပါတယ်။ဝမ်ဘီယာလောရက်ကဥရီယာဆိုရင်ခိုးယူမှုတစ်ခုဖြစ်ပေမဲ့သတင်းချန်နယ်တွေမှာကသူ့ကိုတခိုးလို့မဆွဆွဲပဲတိုင်းပြည်ကိုရန်ပြုတယ်လို့ပြောခဲ့တာကတန်ဝေကရစရာပါပဲ။နောက်ပြီးဝမ်ဘီယာကိုတလားတော့ထောင်ထဲထည့်ထားပြီးဖေဖော်ဝါရီ29ရက်နေ့မှာတော့သတင်းသမားတွေခေါ်ပြီးဝမ်ဘီယာနဲ့ပတ်သက်ပြီးညီလာခံလေးတစ်ခုကိုအာဏာပိုင်တွေဦးဆောင်ပြီးကျင်းပပေးခဲ့ပါတယ်။အဲ့ဒီညီလာခံမှာရဲရရှိတဲ့သတင်းသမားတွေအများကြီးကြားမှာဝမ်ဘီယာကသူ့အပြစ်သူဝန်ခံပြီးတော့ခွင့်လွှတ်ပေးဖို့တောင်းတမှန်မှန်ပြောခဲ့ပါတယ်။ဒါပေမဲ့မြောက်ကိုရီးယားအစိုးရကလွယ်လွယ်နဲ့မလွတ်ပေးချင်ခဲ့ပါဘူး။ဝမ်ဘီယာကပကြီကားလေးတစ်ချက်ခိုးယူလိုက်တာကိုကျူးကျော်နှောက်ယှက်မှုနဲ့တရားစွဲခံလိုက်ရပါတယ်။သူကတရားရုံးမှာတောင်းတမှန်မှန်ပြောဆိုခဲ့ပေမဲ့သူ့ကိုဘယ်သူကမှခွင့်မလွှတ်ခဲ့ပါဘူး။ဝမ်ဘီယာကို15နှစ်တာအလုပ်ကျန်းလို့ရမယ်ဆိုပြီးတရားသူကြီးကအမိန့်ချခဲ့ပါတယ်။အမိန့်အတိုင်းဝမ်ဘီယာကမြောက်ကိုရီးယားရဲ့တပ်ဖွဲ့တစ်ဖွဲ့ရဲ့စခန်းမှာအလုပ်ကျန်းလုပ်နေခဲ့ရပါတယ်။တပ်မှာတော့အမေရိကန်အစိုးရကသတင်းကြားပြီးဝမ်ဘီယာကိုပြန်လွှတ်စေဖို့ကြိုးပမ်းနေခဲ့ပါတယ်။
မမီယာရဲ့မိဘတွေကိုအမေရိကန်နိုင်ငံကသတင်းချန်နယ်တွေကခေါ်မေးတဲ့အခါသူတို့ကအမေရိကန်အစိုးရသာတည်တည်ချာချာစူးစမ်းပေးမယ်ဆိုရင်သူတို့သားကိုပြန်ရနိုင်တယ်လို့ဆိုပါတယ်သူတို့ကအိုဟိုင်းယိုပြည်နယ်ရဲ့ဌာနချုပ်အပါအဝင်အမေရိကန်သမ္မတဟောင်းဘာရက်အိုဘားမားကိုပါအကူအညီတောင်းခဲ့ပေမဲ့ဘာအကူအညီမှမရသေးဘူးလို့ဆိုပါတယ်ဒီမှာမှာတော့ဝမ်မီယာကအပြင်လောကနဲ့မဆက်သွယ်နိုင်ပေမြောက်ကိုရီးယားထဲမှာပြိမိနေခဲ့ပါတယ်။ဒီလိုနဲ့ပဲတနည်းကြော်ကြာသွားခဲ့ပြီးအမေရိကန်အစိုးရနဲ့မြောက်ကိုရီးယားအစိုးရတို့ကြားဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်အမေရိကန်အစိုးရရဲ့တောင်းဆိုမှုကြောင့်နောက်ဆုံးမှာတော့ဝမ်မီယာကိုမြောက်ကိုရီးယားအစိုးရကထောင်ထဲကနေလွတ်ပေးခဲ့ပါတယ်။ဝမ်မီယာလည်းထောင်ထဲကနေလွတ်သွားပြီးဒါဆိုရင်ဇာလန်ပြီးသွားပြီးထင်ရင်မှားသွားပါလိမ့်မယ်။ဝမ်မီယာထောင်ကနေလွတ်လာတဲ့အချိန်မှာတော့မြောက်ကိုရီးယားရဲ့ရုပ်မှားမှုတွေကပေါ်လွင်လာခဲ့ပါတယ်။မြောက်ကိုရီးယားထောင်ကနေလွတ်မြောက်မှုရခဲ့တဲ့ဝမ်မီယာကအိတ်ဆေးတောက်ပြီးအစာအဆိပ်သင့်မှုတွေဖြစ်ကကိုမာလို့ခေါ်တဲ့မင်းမျောတဲ့ယောဂါဖြစ်သွားခဲ့တယ်လို့မြောက်ကိုရီးယားကတာဝန်ရှိသူတွေကဆိုပါတယ်။အဲ့လိုဝေဒနာခံစားနေရတဲ့ဝမ်မီယာကိုမြောက်ကိုရီးယားအစိုးရကလုံးဝစေကူသမပေးဘဲပြစ်ထားခဲ့ပါတယ်။ဒါကြောင့်ပဲသူကျမ်းမာရေးခြင်းတွေဟာလုံးဝဆိုးရွားနေခဲ့ပါတယ်။အမေရိကန်အစိုးရကအမေရိကန်ကနေမြောက်ကိုရီးယားမှာရှိတဲ့ဝမ်မီယာကိုတွားရောက်ခေါ်ဆောင်ခဲ့ဖို့လေရင်တစင်းစေလုပ်ခဲ့ပါတယ်။လေရင်နဲ့အမေရိကန်နိုင်ငံကိုပြန်ရောက်လာပြီးတာတော့ဝမ်မီယာကလုံးဝမလှုပ်ရှားနိုင်ခဲ့ပါဘူး။သူ့ကိုစေးအောင်တင်ခဲ့ပြီးရန်နေငယ်ချာမှာတော့မျက်လုံးတွေစားဖွင့်လာပြီးလှုပ်ရှားလာခဲ့ပါတယ်။အဲ့လိုလှုပ်ရှားလာခဲ့ပေမဲ့သူကလုံးဝအသိစိတ်မဝင်ခဲ့သလိုစကားလည်းမပြောနိုင်ခဲ့ပါဘူး။ဝမ်မီယာရဲ့အုံနောက်ကိုစကန်ဖက်ကြည့်တဲ့အခါမှာသူ့ရဲ့အုံနောက်ကတ िश ူးတွေများကြီးဆုံးရှုံးခဲ့တာကိုတွေ့ရပါတယ်။အဲ့လိုအုံနောက်တ िश ူးတွေဆုံးရှုံးတာကအောက်ဆီဂျင်မပေးဘဲအချိန်အတော်ကြာထထတာကြောင့်ဖြစ်တာလို့ဆရာဝန်တွေကဆိုကြပါတယ်။ဝမ်မီယာရဲ့အဖေကတော့သူ့ရဲ့သားရဲ့လှုပ်ရက်ကိုဒီလိုတုံ့ပြန်ခဲ့ပါတယ်။ကျွန်တော်ရဲ့သားဘာဖြစ်သွားလဲဆိုတာသေချာမသိပေမဲ့မြောက်ကိုရီးယားကကျွန်တော်သားအပေါ်ရုံမာခဲ့တာကိုတော့ကျွန်တော်သေချာသိနေပါတယ်လို့ပြောခဲ့ပါတယ်။2019ဂျွန်လ19ရက်နေ့မှာတော့တနားဆရာဝမ်မီယာလေးဟာကွယ်လွန်သွားခဲ့ပါတယ်။အာတူဘကိုတော့သူ့ရဲ့ထက်တန်းချောင်းမှာကျင်းပခဲ့ပြီးနိုင်ငံရေးသမားတွေအပါအဝင်လူပေါင်း 2,500 လောက်လာရောက်ခဲ့ပါတယ်။ဒီဖြစ်ရဲ့နောက်ပိုင်းမှာတော့အမေရိကန်အစိုးရကအမေရိကန်နိုင်ငံသားတွေကိုမြောက်ကိုရီးယားကိုခီးထွက်ခွင့်ပိတ်ချလိုက်ပါတယ်။ကဲပရိသတ်ကြီးတို့ရင်အခုတင်ဆက်ပေးခဲ့တဲ့အော်တိုဝမ်မီယာရဲ့တနားဆရာဇာတ်လမ်းလေးနဲ့ပတ်သက်ပြီးပရိသတ်ကြီးတို့ရဲ့အမြင်လေးကိုလွတ်လွတ်လပ်လပ် comment မှာရေးပေးသွားနိုင်ပါတယ်။ဒီဗီဒီယိုကိုကြိုက်နေတဲ့ဆိုရင်တော့ like လေးပေးပြီးတော့ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေကိုနေ့စဉ်နဲ့အမြောက်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Top End Channel ကို like and follow လေးလုပ်ပေးဖို့မြစ်တာရက်ခံအပ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။